မီလာမူဖြစ်စဉ်ကပြန်မိသားကားစီတိမ်မောက်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြီးခဲ့တဲ့22ရက်ဒီဇင်ဘာ2019ညနေ 4:45 မိနစ်ခန့်မှာမော်လမြိုင်မြို့မော်လမြိုင်ကြိုင်မယောကလန်အာကာသိပ်ပံနဲ့မြားစည်းစာဘိုးဘွားရိတ်သားကြားမှာပိန်နံကုန်းကျေးရွာမိသားကားစီဂျွိုင်းဆက်ပြုတ်ပြီးတိမ်မောက်မှုဖြစ်ပွားခဲ့ပါတယ်ဘာလို့ဘာလို့ဘာလို့ပိုင်ဥပပဲဘယ်လိုများရုံးပါလားဟာမောင်းတာမောင်းတာကြာပြီးရကျိုင်မယောလက်ပံကျေးရွာမိလောင်မှုကိုတွားရောက်ကူညီပြီးပြန်ခဲ့စဉ်ဖြစ်တယ်လို့ပြောပါရယ်။ကံကောင်းထောင်းမှစွာရင်မောင်းထိခိုက်ဒဏ်ရာရရှိမှုမရှိဘဲအနှင်းငယ်လက်နေတာကြောင့်မော်လမြိုင် Rescue လူမှုကယ်ဆယ်ရေးအဖွဲ့ကစိတ်ငြိမ်အောင်ပြုစုမှုများဆောင်ရွက်ပေးခဲ့ပြီးလမ်းရှင်းမှုတွေဆောင်ရွက်ပေးကမော်လမြိုင်မိသားစခန်တရေတပ်ဖွဲ့ဝင်များနဲ့အတူကားပြန်လည်ထုမဲ့ရေးကူညီပေးခဲ့တယ်လို့မော်လမြိုင် Rescue လူမှုကယ်ဆယ်ရေးအဖွဲ့လူမှုကွန်ရက်စာမျက်နှာကဖော်ပြပေးထားတာကိုတွေ့ရပါတယ်